ဥမှုကကျွန်တော်ရဲ့တကယ် idol ပါဟိုသူ့ရဲ့ဇာကားတွေအကုန်လုံးကျွန်တော်ကြည့်တယ်သူ live ကိုလေအနုပညာတဲ့ကိုစဝင်လိုက်ပြီးဆိုတာနဲ့သူပေးဆက်ထားတာကြီးอ่ะတကယ်အထင်ကြီးဖို့ကောင်းတယ်နှကန်းဝေးတော့သူ့ပုံစံလိုက်ထားတာအခုပြီးတော့မှဲ့လေးပါတန်ကောင်းမလားလဲအဲ့လိုမေးလေးအဲ့လိုလေးလှုပ်ပြီးဇာကားပြောတာတော့အဲ့အားမျိုးလေးရှိတယ်သူ့ကိုကြတော့ဘာလို့လို့ကျွန်တော်သဘောကျတာအဲ့လို idol မျိုးကကျွန်တော်မှရှားတယ်၃-၄ယောက်ပဲရှိတယ်ကျွန်တော် idol idol is ကျွန်တော်သူ့လိုနှကန်းဝေးထားတာကြီးဦးမှာကျွန်တော်ရဲ့တကယ် idol ပါဟိုသူ့ရဲ့ဇာကားတွေအကုန်လုံးကျွန်တော်ကြည့်တယ်ပြီးလို့ရှိရင်သူ့ရဲ့တချင်းတွေအကုန်လုံးနားထောင်တယ်ဝင်းဦး group တွေမှာဆိုကျွန်တော်အများကြီးရှိတယ်ဝင်းဦးအမတ်တရား group လို့ပါတော့သူ့ကိုအားကြားရတဲ့အကြောင်းအရာကျွန်တော်တို့ငယ်တုန်းက4-5နှစ်သားလောက်ကတည်းကစနေတနင်္ဂနွေဆိုရင်သူ့ဇာကားတွေအများကြီးလာတယ်လေအဲ့ဒီမှာမသိစိတ်တွေရနေပြီးတော့စပြီးတော့သဘောကျတယ်အပြင်သူ့မှာကိုပိုင်ဟန်တွေရှိတယ်အဲ့လိုမျိုးအပြင်အရန်ထူးချွန်တယ်ပေါ့နော်သူရေးတဲ့စာအုပ်တွေဖတ်တယ်မိမလအမုံတို့ပါဆိုစာရေးသားလည်းအရန်ကောင်းတာပဲချင်းဆိုတဲ့နေရာမှာလည်းသူ့ရဲ့ဒီအခြားအံလေးတွေအလိုလေးနူးနူးနွဲ့နွဲ့လေးဆိုတဲ့ဟာလေအာလက်ပြခါဘယ်သူမှမမီဘူးကျွန်တော်ကအခုကပိတ်သက်တယောက်အနေနဲ့သူ့တချင်းလေးကိုလို့ပြန်ဆိုကြည့်မယ်ဆိုပြီးတော့ကာပါဆိုကြည့်တာပါ။ဟုတ်ကဲ့။ဟုတ်မောင်တို့ချယ်နေပြီ။ပြီးတော့ကျွန်တော်တို့အမေတွေအတော်တွေအမတွေကလည်းဝင်းဦးကိုအရန်ကြိုက်တာ။ဝင်းဦးကတကြံဆိုလို့ရှိရင်ဦးဝင်းဦးကမန္တလေးကိုမှပဲအမြဲတမ်းနှစ်တိုင်းလာတာကိုကျွန်တော်ကမန္တလေးသားဆိုတော့လေသူတို့ပြောတာတွေအမြဲတမ်းကြားနေရတာ။အဲ့တော့နားရည်တွေဝါနေပါတော့။တကယ်အိုက်တော့အစ်စ်။ဒါကငါကမင်းတော့နကံဝေးတော့သူ့ပုံစံလိုက်ထားတာအခုပြောမှဲ့လေးပါတန်ကောင်းမလားလဲကိုယ်ရဲသူ့လိုဖြစ်ချင်းဖြစ်ချင်တော့ဗောကျွန်တော်အကြိုက်ဆုံးတရုတ်ဆောင်အဆိုတော်အနုပညာရှင်ထဲမှာသူကသူ့ကြတော့သူဘာလို့လို့ကြိုက်တာတချို့ရှိရတချို့အနုပညာရှင်တွေကကြတော့ဒီဇာကားတခုထဲမှာကြိုက်ပြီးနောက်ကြိုက်ချင်မှကြိုက်တာဒီသချင်းနားထောင်ပြီးလဲနောက်အပုတ်တိုင်းကြိုက်ချင်မှကြိုက်တာသူ့ကိုကြတော့ဘာလို့လို့ကျွန်တော်သဘောကျတာအဲ့လို idol မျိုးကကျွန်တော်မှရှားတယ်3-4ယောက်ပဲရှိတယ်ဘက်ဆုံးထူးကျွန်းတာဟုတ်ဘယ်ဘိုင်းမှာပို့တော့ဟိုအလေးစားအကြပါကျွန်တော်သူ့ရဲ့ဒီဟိုဗောသူ့ရဲ့ balance လုံနိုင်တယ်ဗောနော်ဟန်ချက်ညီအောင်လုံနိုင်တယ်သူကစာပေရောဂီတရောရုပ်ရှင်ဘက်မှာရော director ဘက်မှာရောအားလုံးသူကဘက်မြောင်အကုန်လုံးဟိုသူ live ကိုလေအနုပညာတဲ့ကိုစဝင်လိုက်ပြီးဆိုတာနဲ့သူပေးဆက်ထားတာကြီးကတကယ်အထင်ကြီးဖို့ကောင်းတယ်လေးစားစရာကောင်းတယ်ဗောနော်အဲ့ဒါတွေကိုအားကြတယ်ကျွန်တော်တို့ live မလုံနိုင်တော့ဘူးအဲ့လိုမျိုးအူအူအတန်တွေပါလေအဲ့လိုလိုက်တူလောက်တာတော့အဲ့လိုမေးလေးအဲ့လိုလေးလှုပ်ပြီးစကားပြောတာတော့အဲ့အားမျိုးလေးရှိတယ်ပြီးရင်သူတို့အဲ့မောင်တို့ချယ်နေပြီစကားတွေကခင်တန်းနူးနဲ့သူနဲ့တရုတ်ဆောင်တာအဲ့လိုဇုံဝင်ခံလေးတွေပေါ့ရှောက်နှောက်တာလေးပါလေးရှိပါတယ်ဟုတ်ဟိုတလောကဆိုလဲပါလေဟိုအနီချိုပြုံးတဲ့ဦးဝင်ဦးနဲ့လေအဲ့ဒါလေးတစ်တော့မှာခက်စားသေးတယ်လေတင်းတင်းနဲ့ရမူးလာတဲ့အခက်ဟုတ်အဲ့အားမျိုးလေးပေါ့တကယ်ချင်းနဲ့ရှောက်စော့ဖြစ်တာလေးလည်းရှိပါတယ်အမတရားကောင်းကြရအောင်အဲ့လိုဟိုငယ်လေးတည်းအဲ့လိုဝင်းဟိုကခရီးဖြစ်နေတော့ဒါဘလုတ်လေးတွေပြန်ပြောကြတယ်သူတို့ကကျွန်တော်နောက်တယ်ပဲထင်နေရပါတော့เนาะကျွန်တော်ကတကယ်တမ်းမှာဟိုလိုမျိုးရီမောမောနဲ့ဥဝင်းပုံစံနဲ့ live လုပ်ပြပေးမယ်လေတကယ်နဲ့စိတ်ထဲမှာတကယ်ရှိရပါလေးလေးစားစားနဲ့ဟုတ်ဟိုဥဝင်းပုံတွေပါတဲ့ခါလေး Facebook ပေါ်မှာတင်ပြတာမျိုးတွေပါတယ်အဲ့အားမျိုးလေးလည်းရှိပြီးတော့သူတချင်းတွေဆိုလို့ရှိရင်အများတန်း live နားထောင်တာ live ဆိုပြတယ်ဒီ idol ဒီကျွန်တော်ကအဲ့ဒီဟွာလေရုပ်ရှင်တွေပါလေဆိုလဲအဲ့လိုအရင်ခေတ်က classical တွေပိုကြိုက်တာပေါ့မြန်မာရုပ်ရှင်ပဲဖြစ်ဖြစ် Hollywood ကပဲဖြစ်ဖြစ်ဟုတ်အဲ့ဆိုတော့ဦးဝင်းဦးနောက်ရှိတဲ့အန်ဒီခင်တန်းနူးတို့ပါတို့သူတို့ရဲ့မျက်လုံးလေးရွေ့ွားတာတို့ပါတို့အဲ့အမျိုးလေးတရုတ်ဆောင်တဲ့ဟာလေးဆိုလေလိုက်ကြည့်ဖြစ်တယ်သဘောကျလို့ပြီးရှေးခေတ်ကတရုတ်ဆောင်တွေကကိုယ်တိုင်နေလဲ musical တွေမှာဝင်ပြီးတော့ဆိုကြတာလေအဲ့အမျိုးလေးလည်းအားကြဒီခေတ်မှာလည်းအဲ့လိုမျိုးရုပ်ရှင်မျိုးတွေအများကြီးထက်ကြည့်ကြပါတယ်ဟုတ်မဟုတ်ချင်တယ်ဒါဦးကြီးရဲ့အချင်းတော့ဟုတ်ပိတ်သက်တွေရောဒါကြုံပြီးတော့လိုလေးဖြစ်တာရိုက်ခဲ့ခြင်းလဲဒါတကယ်တော့ဟိုဟာလေကျွန်တော်ပိတ်သက်တယောက်အနေနဲ့ကာဝါဆောင်းအနေနဲ့ဆိုထားတာပါဟိုလို professional ကြီးတအားကြီးတီးပြီးတော့ဒါဟိုအရန်ကြီးဟိုလိုမျိုးလှုပ်ထားတာတော့မဟုတ်ဘူးဒါပေမဲ့အတက်နိုင်ဆုံးတော့ကျွန်တော်စူးစမ်းထားပါတယ်အာရိုက်ကူးရင်းမှလည်းလေကျွန်တော်ဒီမောင်လို့ cherry မျိုးဆိုတော့ဇက်ကားတွေကစုံဝင်ခံလေးအတိုင်းပဲခင်တန်းနူးနဲ့ဦးဝင်းဦးနဲ့ပေါ့နော်အဲ့လိုမျိုးမျက်လုံးလေးရွှေ့ပြီးတရုတ်ဆောင်တဲ့ဟာမျိုးလေးအဲ့လိုမျိုးလေးစမ်းအောင်လှုပ်ထားတယ်အဲဒီဆိုကာဝါတချင်းဆိုစတူဒီယိုမှာပဲဂီတာတီးပြီးတော့ရိုက်လိုက်တာမျိုးလေအခုကတော့ music video ပုံစံမျိုးလေးပေါ့ဟုတ်ရေကုန်နေရလားလှုပ်ချင်တာလှုပ်ပြီးတော့ကြောက်နေဘယ်မှာကြောက်နေရလားပြိတ္တိအဲ့လိုတော့မသိဘူးလှုပ်ချင်တာလှုပ်ပြီးကျွန်တော်အဲ့လိုပဲတိုင်ပဲစောင့်တော့တယ်ရစ်များလေဟုတ်တက
တကယ်တချင်းကြီးဆိုတော့လေဟိုဟိုဘယ်လိုပြောမလဲကာဘာလောက်ဆိုပေမဲ့လည်းနည်းနည်းလေးတော့တခြားတချင်းတွေကကိစ္စမရှိဘူးဒီလိုမျိုးလာချင်းတွေလက်ချင်းတွေကြတော့ဟိုဖြစ်တယ်လေနည်းနည်းကျေးဇူးတင်ပါတယ်ဟုတ်